ဂျပန်အစိုးရကမြန်မာနိုင်ငံအတွက်ရခိုင်ကသဘောတူထားတဲ့ဖွံ့ဖြိုးရေးစီမံကိန်းအဟောင်းတွေကိုဆက်လက်အကောင့်ထဲပေါ်နေတယ်လို့သိရပါတယ်။ NASA ကအာဏာရယူလိုက်ပြီးနောက်အကူအညီအသစ်တွေကိုရပ်ဆိုင်းလိုက်ပေမဲ့လက်ရှိစီမံကိန်းများစွာကိုဆက်လုပ်ဖို့ဂျပန်အစိုးရကဆုံးဖြတ်ထားတာလည်းဖြစ်ပါတယ်။မကြာခင်ရပိုင်းကဖွင့်လှစ်ခဲ့တဲ့ပဲခူးမြကူတတာတန်လင်းတတာအမှတ်3ဂျပန် ODA ထောက်ပံ့ငွေနဲ့ရန်ကုန်မန္တလေးအကြားပြေးဆွဲရာအဓိကလမ်းပိုင်းအဆင့်မြင့်တင်ခြင်းတို့ဖြစ်ပါတယ်။မြန်မာနိုင်ငံမှာ ODA စီမံကိန်းတွေကိုဆက်လက်လှုပ်ဆောင်ဖို့နိုင်ငံရေးအရာဆုံးဖြတ်ချက်ချပြီးကုန်ကျစရိတ်တိုးမြင့်မှုနဲ့ဘေးကင်းရေးဆိုင်ရာပံ့ပိုးမှုတွေပေးသင့်ပါတယ်လို့ရန်ကုန်အခြေစိုက်ဂျပန်ကုမ္ပဏီတစ်ခုမှအမှုဆောင်ရရှိတဦးက Nikkei Asia ကိုပြောပါတယ်။ဂျပန်ရဲ့တရားဝင်ဖွံ့ဖြိုးရေးအကူအညီ ODA နဲ့တည်ဆောက်ထားတဲ့တန်လင်းဒတာအမှတ်3ကိုပြီးခဲ့တဲ့သတင်းပတ်မှာဖွင့်လှစ်ခဲ့ပြီးတိုကျိုအစိုးရက NASA နဲ့စီးပွားရေးအရာဆက်ဆံရေးကိုဆက်လက်ထိန်းသိမ်းထားတယ်လို့ရှုမြင်ခဲ့ပါတယ်။တဒါရဲ့အဓိကစိတ်ပိုင်းတွေကိုယိုကိုကာဝါတဒါနဲ့ဆူမီတိုမိုမစ်ဆူအီစောက်လုပ်ရေးတို့ပူးပေါင်းတိစောက်ခဲ့ပြီးယိုကိုကာဝါကတက်နဲ့ဆက်နွယ်တဲ့ကုမ္ပဏီတစ်ခုနဲ့၎င်းရဲ့ဆက်ဆံရေးကြောင့်လူအခွင့်အရေးဖွဲ့စည်းတွေရဲ့ဝေဖန်မှုတွေခံခဲ့ရပါတယ်။အဆိုပါအငင်းပွားဖွဲ့ရာစီမံကိန်းကထောက်ပံ့ရေးခွင့်ဆက်အနေရတွေကိုစီမံခန့်ခွဲရမှာဂျပန်ကုမ္ပဏီအတွက်ခေါင်းခဲဆရာဖြစ်လာခဲ့ပါတယ်။တဒါတိဆောက်ပြည်စည်းမှုအထင်အမှတ်အခမ်းအနားကိုစနေနေ့မှကျင်းပခဲ့ပြီး NASA ကခေါင်းဆောင်တဲ့ဂျပန်မြန်မာအရာရှိတွေတက်ရောက်ခဲ့ကြောင်း NASA ကပမာသတင်းထုတ်ပြန်ထားပါတယ်။ဂျပန်နိုင်ငံရဲ့ ODA အစီအစဉ်အရယန်း31ဘီလီယံနဲ့ညီမျှတဲ့အမေရိကန်ဒေါ်လာ198.36တန်းချေးငွေနဲ့တဒါတိဆောက်မှုကိုအဓိကထောက်ပံ့ပေးခဲ့ပြီး2019ခုနှစ်မှာချေးငွေထုတ်ပေးဖို့သဘောတူခဲ့ပါတယ်။ဆောက်လုပ်ရေးနှောင့်နှေးမှုနဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ကုန်ကျစရိတ်ပိုများလာတယ်လို့ယူဆရပြီးစီမံကိန်းပြီးမြောက်ဖို့ NASA ကအနေနဲ့အမေရိကန်ဒေါ်လာ 21.89 တန်းနဲ့ညီမျှတဲ့ကျပ်ငွေ 46 ဘီလီယံပေးဆောင်ခဲ့ကြောင်းမှခင်ဗျာ